Hello, my name is Yajama. Getting in Yama, I enjoyed the job, Jinya Tan and Dine. Snowy Gantu Ganlin, Poland Ganlin, Similin Buzo. I see Saint Yeria Jongo, Dinya, let's on Jobia be my pibar. Payam Yama, the two are Yeria Swaman Lutinari. The two Yeria, Payam Miau, no, Lonsana is here. Lonsana is here.ပါရမမြပဲနဲ့ဆောင်ရရရင်နေရာတွေစွမ်းလာတယ်လက်တွေပြောဆိုလဲအာကျန်တဲ့ဆောင်ပေတဖို့ကိုပြောရမှာပဲအဲ့တော့ဒီနေ့ညကကျွန်တော်ကအခက်အခဲရှိနေတဲ့သူတွေအတွက်အဓိကပါပဲเนาะအခက်အခဲရှိနေတဲ့အဓိကကျွန်တော်ပြောပြခြင်းနဲ့ရေရရပဲအဲ့တော့လူတိုင်းလူတိုင်းမှာအခက်အခဲကိုပြေပြောက်ဖို့လို့အတွက်ကျွန်တော်တို့အခုရေရရကထူးထူးဆန်းဆန်းဖြစ်တယ်ထူးထူးဆန်းဆန်းအကျိုးပေးတယ်ပေါ့เนาะထူးဆန်းတဲ့အကျိုးပေးတယ်အဲ့ဒီနေရာကိုဆောင်ရွက်ရင်အဲ့ဒီအခက်အခဲတွေကနေပြေပြောက်တယ်အဲ့ဒီအခက်အခဲတွေကလွတ်မြောက်တယ်ပေါ့နော်လွတ်မြောက်တယ်အကျိုးအထူးအနန္တရှိတယ်အဲ့လိုအကျိုးထူးအနန္တရှိတယ်အဲ့ဒီစီစဉ်လေးပေါ့နော်အဲ့တော့အဲ့လိုအကျိုးထူးအနန္တရှိတဲ့အစီအစဉ်လေးကိုကျွန်တော်ချိန်ဖန်များစွာလုပ်ခင်တယ်အောင်မြင်တယ်ဥပမာလူတွေဟာကံစားတာလင်းလက်ပြီဆိုရင်အယံသိတာတယ်ကံလင်းဖုံးလင်းကံလင်းတဲ့အချိန်ဆိုရင်ဖုံးလင်းကံလင်းတဲ့အချိန်ဆိုရင်ဖြက်ခနဲ့သွားလိုက်ဖက်ခနဲ့အရန်ကိုလူတော်ထဲမှာထင်ရှားတယ်အဲ့တော့လေစမ်းပွင့်တယ်လို့လည်းခေါ်တယ်ပေါ့နော်ရုပ်ရှင်အမှုပညာရှင်မင်းသားမင်းကြီးဆိုစမ်းပွင့်တယ်ဒါပေမဲ့မဟုတ်ဘူးသူကဖုံးကန်လင်းနေတာရုပ်ဆိုးတာရုပ်ချိုးတာလည်းမဆိုင်ဘူးနော်လူတဲ့ကြီးလိုက်ရင်သူကထင်းနေတာလူတဲ့ကြီးလိုက်ရင်တော့ဖုံးကန်လင်းတာပေါ့နော်ဖုံးချိန်ကန်ချိန်ကျသွားပြီဆိုရင်လည်းရှေ့တော့ဘယင်းတွေလက်ထက်ကဆိုရင်တန်ခဲတွေအယောင်မင်းကုန်တယ်ဝိယုံတွေအယောင်မင်းကုန်တယ်ဟာနောက်တော့ကလူရဲ့အယောင်အွာတွေကမင်းသွားတယ်မင်းသွားအဲ့ဒါဆိုဖုံးကန်နေသွားတာပေါ့ဖုံးကန်ကျသွားတာအယောင်မင်းသွားတယ်ပေါ့နော်ဖုန်းတကုန်ရှိတဲ့သူကင်လိုက်လို့ရှိရင်တောက်တံပရများတွေကအယောင်လက်တယ်တောက်တံပရများတွေကအယောင်လက်တယ်ဖုန်းတကုန်မရှိတဲ့သူကပရများကိုကင်တော့ပရများအယောင်မိန်သွားတယ်ဆိုတော့ကျွန်တော်တို့တွေဟာလူလောကမှာလူဖြစ်မှာဖုန်းချိန်ကန်ချိန်တကုန်ချိန်ထင်လင်းပုံတို့အရေးကြီးတယ်ဒီနေ့ညပြောပြမယ်ရေရံလက်ဆောင်ကဖုန်းလင်းကန်လင်းပုံလို့တော့မယ်ဖုန်းတကုန်ရှိပြီကန်တကုန်ရှိပြီလင်းပြီဆိုရင်လှုပ်လှုပ်တဲ့ဟာကြီးအားလုံးအဆင်ပြေတာပေါ့ဥပမာပေါ့ငွေကြေးခက်ခဲရှိတဲ့ဖုန်းတကူရှိရင်အာကူညီမဲ့သူပေါ်လာမယ်အာကန်ဆန်းပြီးပိတ်ထူလိုက်တဲ့နိုင်ငံသားထီအားထပေါက်သွားတယ်เนาะဘင်အားဘလို့ဖြစ်သွားတယ်ပေါ့เนาะစသည်အားဖြင့်အထောက်ပံ့ပေးတယ်ပေါ့အဲ့တော့ယောဂပင်အားထူပြောနေတဲ့လူတွေဖုန်းကန်ညံ့လို့ယောဂပင်အားဖြစ်တာပေါ့ဖုန်းကန်လင်းအောင်လုပ်ရမယ်နောက်တစ်ခါအခက်ခဲရှိနေတဲ့သူတွေနောက်တစ်ခါနာမည်ကုန်သတင်းထိခိုက်နေတဲ့သူတွေယာလူတိုးဖို့မတိုးနိုင်တဲ့သူတွေလက်အလွန်ပိတ်နေတဲ့လူတွေဈေးရောက်မကောင်းတဲ့လူတွေအဲ့ဒီလူတွေအားလုံးတို့အတွက်ဒီရေရာခုနှစ်သားများလုံးသုံးပြုလို့ရတယ်အဲ့တော့အကူကကံကောင်းမှုသားပဲกว่าဆိုရင်ရောเนาะကိုရီးယားကံကောင်းမှုသားပဲဆိုရင်ရောကံတကိုးရှိအောင်ထပ်တယ်လင်းအောင်လုပ်ရမယ်ပေါ့เนาะဆရာဝန်နိုင်ရင်ဒီစီမီအလင်းကကိုကဖုံးရှင်ကန်ရှင်ဖြစ်သွားပြီဆိုရင်အလွန်အကျိုးထူးပါတယ်လို့เนาะဖုံးရှင်ကန်ရှင်ဖြစ်သွားရင်အလွန်အကျိုးထူးပါတယ်เนาะဒီစားဘောကတောင်းရင်ကန်တဲ့နီးလေးစွမ်းပါတယ်တဲ့အကျေစုတင်ပါတယ်လို့เนาะပြုတယ်အဲ့တော့ဖုံးရှင်ကန်ရှင်ဖြစ်ရင်ပြောတဲ့စကားအောင်မြင်တယ်လှုပ်တဲ့အလံစီအောင်မြင်တယ်ကိုလိုချင်တဲ့ဆန္ဒရှိနေတာပြည့်စုံတယ်ကိုယ့်ရဲ့စိတ်အကြံရှိသမျှအားလုံးအောင်မြင်တယ်အဲ့တော့လူဟာဖုံးကန်ရှိဖို့တော့လိုတယ်အဲ့ကြောင့်ဖုံးကန်ရှိအောင်လည်းနေရတယ်ပေါ့နော်အခုအစီရင်ကတော့ဖုံးကန်ရှိအောင်စီမီပူဇော်တဲ့နေပဲဖုံးကန်ကြောင့်စီမီပူဇော်တဲ့နေအဲ့တော့အဲ့စီမီကိုလည်းကျွန်တော်ကနေလစီမီအလင်းလို့အမည်သမုတ်ပေးထားတယ်နေလစီမီအလင်းပေါ့နော်ကျွန်တော်တို့ဆရာတော်ဘုရားကြီးရဲ့တကိုးကြီးပြီဆိုရင်ဖုန်းကိုကြည့်ပြီဆိုရင်ဘလို့စကားနဲ့သုံးလဲဆိုတော့နေလူလလို့ထင်ရှားသောတာမညဆရာတော်ဘုရားကြီးအာဖုန်းကိုလင်းတာနေလူလလို့အဲ့စကားလေးကနားထဲမှာကျွန်တော်တော်တော်ကြောင်ရောက်နေနေလူလလို့နေလူလလို့နောက်အဘမင်းသိငါတို့ ਨੇ ဒီမှာပညာမွေပညာသင်ကြားဝင်ရတဲ့ရှင်တော့နေနဲ့လနဲ့နှစ်ပါးဆိုင်မကြားကိုယ်တိုင်မပါစီတာဟာနေနဲ့လနဲ့နှစ်ပါးဆိုင်နေတဲ့လတဲ့နှစ်ခုရှင်လိုက်ရင်ကြမ်းမင်းအောင်ထမရဲပေါ့နော်အဲ့တော့ねကျွန်တော်ပြီးနေစိတ်တဲ့ခါမှာနေလာတန်းတစ်ခုကိုကျွန်တော်ထဲထဲဝင်ဝင်သိခွင့်ရသွားတယ်အဲ့လိုပဲတိုင်းစေးပညာရမှာလဲနေခိုင်းလာခိုင်းနော်နေတဲ့လာတတ်ကိုအကြီးအကျယ်အားပြုပြီးတော့အသုံးပြုထားတဲ့ခါတွေလည်းတွေ့ရတယ်အဲ့တော့နေနဲ့လာနေဆိုပြီးတော့ကျွန်တော်လွန်ခဲ့တဲ့ကိုဗစ်ကာလအတွင်းထဲမှာဆိုအဋ္ဌဌာန်တွေတော်တော်အထုပြစ်တယ်ဘီလင်းကနေလည်းနားထားတယ်လူတွေလည်းအမြင်မထွက်ရဘူးဆိုတဲ့ခါမှာကျွန်တော်တော်တော်ကိုအခုဒိဋ္ဌံလုတ်တယ်ဆိုတော့မဘာမှမဟုတ်ဘူးအဲ့ဒီအချိန်ကလုတ်တယ်ဆိုတာကျွန်တော်အချိန်လေးနဲ့အကန့်အသတ်လေးနဲ့အတိုင်းထွားလေးနဲ့ပြည့်စုံအောင်ကိုလုတ်တာပေါ့နော်
ဒီတော့အခုလွိုင်းတရားပတ်စံတော့လူတဲ့တန်းတဲ့ထဲမှာသုံးပါလို့เนาะအဲ့တော့ခုလည်းပဲပြင်းတတ်ကိုကျွန်တော်ကဘုန်းတော်ကိုရှိအောင်ကံလင်းအောင်ဖုံးလင်းအောင်ဆောင်ရွက်ပေးမယ်နေဖြစ်ပါတယ်เนาะဆောင်ရွက်ပေးမယ်နေဖြစ်တယ်เนาะဆောင်ရွက်ပေးမယ်နေဖြစ်ပါတယ်အဲ့တော့နံပါတ်1စီမီထုံးမှာကနေလစီမီဆိုတော့နေတတ်ရှိတဲ့စီငယ်လာတတ်ရှိတဲ့စီငယ်နှစ်ခုပေါင်းပြီးတော့မီထုံးမှာနေတတ်ရှ
no? Neo Mena movie Puyare, Nijaban. I don't know, Neo Mena movie Puyare, Nijaban, Sine, Naragan, Ara, Sia, Nirashi, Nirashi, Neo Mena movie Puyare, Si, Nijazi, and Nirashi. Narashi is Yabazinez, General, no one in Pite, Toba, Tobagan in Pite, Si, Araga, Siu Toba, and Ladashi. Oh, me, Ladagan, I Tobasima, Ladashi as well, better the Viana Biane, no? The maidu, a day to try there, she, eh? The maidu did that, she, eh? The maidu did that, she, eh? Arabanez, oh. La Yan Danida, Sagara Point, eh? No one knew the Bagan, the Bilonchan. I know the Bagan and the Bilonchan, I know you are buying them, ah, Lamming, you, no? Tingay, you, no, no, you, or Tinaja. I think that has a Zagari, a Jama Zagari, you know? Tajamulu. No one wanted to see you to a bar, General Lada Sine, see you. And a dollar, General Nijazi, second Nijazi, a secretary, less of Nijazi, dollar, General Tony, Tobasi, no Lane Toba, Tobasi, Nijazi, Tobasi and Nijazi, Yavi, Sazo and Tobasi and Nijazi, no, Simigua Green at Heaven. Simigua Gale, two Simigua Yala, Mir Simigua Yala. เนี่ยอาชีพการนี้ได้แท้ลงอยู่ยาล่ะสติกวักกรณีเนี่ยยาล่ะจ่ายดันเลยลงป่ะเราก็ซีมีท้วนหมดลูกพักกรณีทุกเรื่องแท้เราเนาะอะแล้วดิมาซีมีกวักกรณีเนี่ยมีซาแท้มั้ยซีแท้มั้ยถ้าเราเจอเราดํามีซาได้ท้วนเลยสรุปจี้จี้มีซานี่จิบไปท้วนเลยจี้จี้มีซาสรุปกามียามีซาเว้ยตัวอ่ะตะโกตึกขี้ชื่อตามันมีซาเนี่ยไม่ดูถ้าแม้ตามันมีซาเนี่ยท้วนတော့ไม่เอาล่ะมีดอกดอกเว้ยเยอะจริงๆยะเลยเนาะ จี้จี้มีซาไม่ရှိရင်ตามันมีซาเนี่ยท้องจี้จี้มีซาเลยใช่มั้ยดีแล้วแท้มั้ยแท้ไปดอลุษิยเนาะแท้ไปดอลุษิยไอ้แท้โหทอบัสสีเลดะซ้อนเนจาสีเลดะซ้อนทอบัสสีเลแท้ลาดะลาดะลาดะดิลาดะดิโหยืนยืนอยู่ลาดะสีเนจาสีเลแท้เนดะสีเนดะลาดะ ဘယ်တော့ထုံးမှာလဲတဲ့နော်ဘယ်တော့ထုံးမှာလဲဆိုစီးပွားတက်ခြင်းတော့နေဝင်မိလက်စီးပွားတက်အဲစီးပွားတက်ခြင်းလဲဆိုရင်တော့နေဝင်နဲ့ချိန်ပေါင်ရင်ပြောစားဒုက္ခခြင်းဆိုတော့6နာရီတောက်ဆိုမှောက်တယ်နော်6နာရီနဲ့9နာရီကြား6နာရီနဲ့7နာရီကြားအဲ့ချိန်မှာမိထုံးမှာအဲစီးပွားရင်းကောင်းခြင်းလို့မိထုံးမှာကိုယ်မှာဒုက္ခရောက်နေလို့ကြာမကြီးညနေလို့ကျွေးတွေတင်းနေလို့အာဘာဖြစ်နေလို့ဒုက္ခတွေရောက်နေတယ
ကိုကကိုယ့်အတွက်ကအားလုံးအစဉ်ပြေနဲ့ချုံးမွေတယ်ဒါကိုကတရားတရားနဲ့ကိုထုံးနေတာဆိုတော့မိုးလင်းကနေအာယုန်တက်ချိန်မှာထုံးစီးပွားတက်ချိန်နေဝင်မိနဲ့စီးပွားတက်နေဝင်ချိန်မှာထုံးဒုက္ခဒုက္ခရောက်နေတယ်ဆိုရင်တကောင်းရမှာထုံးအဲ့လိုမဟုတ်ဘူးအဲ့စီမိလေးကိုကြည်ညိုလို့ကိုပူဇော်နေတာဆိုတော့အာယုန်တက်ချိန်မှာထုံးပါတယ်နော်အာယုန်တက်ချိန်မှာထုံးပါထုံးတာတော့ကိုကောင်းကျိုးချမ်းသာလိုရာဆ
Mizan. Teaching Mizan is the shoulder down on the sea and all the beam. Beam as well, a good man, she don't from where she is. Teaching Mizan Jipuru. I think he's the only one. A piano and look at she, the ocean and look at me. I am you, she don't do well on it. She do, the tone, sit down and sit down and sit down. Teaching Mizan Jipuru, well, I got it. Teaching Mizan, I do jigare. ကျွန်တော်တို့เนาะကျွန်တော်စီမှာဝိုင်းကူပေးကြတယ်ကျွန်တော်ဘေးနေတင်နေကြတယ်ခနေတွေတပြည့်ဝိုင်းကျပေးကြတယ်ပေါ့เนาะကျပေးကြတော့ကြီးချီဘိုးလေးတော့ပြန်ကောင်းမှာအလူခံမှာနောက်ထပ်ချီဝယ်လို့ရမယ်လို့တွေ့တယ်ဒါကြောင့်မလို့ကြီးချီမိသားအလူရှိရသူတွေကကြီးချီမိသားရဲ့နေကြစီရဲ့ထောပတ်စီရဲ့အတွဲလိုက်ကျွန်တော်တို့နေလစီမီထုံးကျင်နေဆိုတဲ့သူတွေကဖုန်းနံပါတ်3963
ဟုတ်ရအောင်ဆက်ပြီးသွားရင်လာယူမှန်ဆိုရင်လည်းမအောင်ကြပြအောင်စနေနေ့လာယူအကဲယူလာမယူနိုင်ဘူးပို့ပေးပါဆိုရင်လည်းဘယ်လိုပို့ပေးပါကြောက်ပြီးသွားရင်ကျွန်တော်တို့ကជីជីမီးစာတစ်ခုကိုနှစ်ဆယ်နှစ်ခုနှစ်ခုပါမယ်နှစ်ဆယ်ခုနှစ်ခုပါမယ်နှစ်ဆယ်ခုနှစ်ခုထုံးလို့အတွက်စီးပါမယ်အဲ့ဒါစီးဖို့ကတော့ဘယ်လောက်ကြပါလဲခြိဖို့လေးကတော့ဘယ်လောက်ကြပါလဲအဲ့ဒါလေးတော့ကျွန်တော
ဆိုရင်တော့25နှစ်လုံးလုံးနေဝင်မိနဲ့စီးပွားတဲ့ထုံးပေါ့အခါကြီးကိုရီးယားနေတိုင်းထုံးလို့တော့ဆရာခန့်ရဲ့စီနီယားလက်ကုံနဲ့မိသားရဲ့လက်ကုံနဲ့ဆိုတော့ကိုမွေးနေလေးညနေကြထုံးပေါ့တပတ်တည့်ရတော့ထုံးပေါ့နော်တပတ်တည့်ရတော့ထုံးနောက်ဒင်းထုံးနိုင်နေဆိုရင်နေတိုင်းထုံးပေါ့အာကိုကစီးပွားလက်တက်ခြင်းနဲ့အခါခဲလေးလက်ပြေးခြင်းနဲ့အာလူရေးတိုင်းရင်းနဲ့စိတ်ချမ်းသာတဲ့နေခြင်းနဲ
Leo, don't go at home. Don't young, don't go tomb. Another, no, who you told me, Yame, the Sakonaku. The good at the Jayman Thomas on the Sakoni at home, Yame, no? Go to your Puna Bangri Jambiova, Tonya go, Shiko, don't down, the Dongava, no? Shiko don't the Dongava. Hello, Shiko don't the Dongava, no? Shiko don't down, the Donga, Shiko, don't, Tonya don't long, the Donga. I didn't want to go to Sadova. Manasse and Ian and Yanni Lina in Sadova, no? And in Sadova, Gigi Misa Lidia, Tobasine, General Nijazi, a sicket. I live General Bullin at Tokyo, Pobi, man. Tamu Layu, man, no? And our General Sibu and Blaujava, Chi Lidi, you know, where will Lumu of Blauteva, no? So we are Conedami alone at Simbi, General Sidi, man, no? She go down on the Donga, I go to Sadova, no? ကောင်းပြီအဲ့တော့အဲ့စီမီထွန်းတာကအကျွေးကြီးကိစ္စကြီးတယ်အခက်ခဲကြီးပြီးတယ်ပေါ့ကျမကြီးညံ့နေရတယ်ကျမကြီးကောင်းသွားတယ်ရာလူတို့နေနေရာလူတို့သွားတယ်ယောဂဗျာဖြစ်နေတယ်တတ်တာပြောင်းခင်းတယ်အခက်ခဲရှိနေရတယ်အခက်ခဲကြီးပြင်းနေတယ်ရောင်းရွေးဝယ်တာကိစ္စကြီးမလဲအဆင်ပြေတယ်ဆိုတော့အဲ့ဒီနေလာစီမီကိုပူဇော်ကြပါဘောနော်ဆရာခန့်ရဲ့အဲ့စီတွေလက်ကျမတို့ကမှာဖို့လို့ကခက်ခဲတယ်မိသား
ကိုယ့်ဘာကိုမိသားလေးရယ်ခွန်လေးလိုက်ပြီးထွန်းနေရတယ်အဓိကနေကြစီနဲ့တောပတ်စီနဲ့စီမီးလေးနဲ့အလင်းရောင်လေးမျက်စောပြပြစီအောင်လုပ်ရင်းရပြီဟုတ်ပြီနော်မျက်စောပြပြစီအောင်လုပ်ရင်းရပြီအာဟိုကျွန်တော်ဒါပေမဲ့ကျွန်တော်တို့ကတော့ဆရာလို့ကြီးကြီးတွေနဲ့လည်းလုပ်ချင်တယ်အာဆရာစီမှာနော်လုပ်တာလည်းနေကြစီနဲ့လုပ်ချင်တယ်ဆရာစီကထောပတ်စီနဲ့လုပ်ချင်တယ်ဆိုရင်တော့အဲ့ဒါဆိုရင်က
ပြောမယ်ဆိုရင်တော့အလွန်နာမည်ကြီးတယ်ပေါ့ကိုလုပ်ငန်းတွေထုတ်တတ်တဲ့အောင်မြင်တယ်ဒါမှမဟုတ်ကျွန်တော်နေလာပရင်းဆိုတဲ့အစီအစဉ်လေးအစီအစဉ်လေးတစ်ခုကျွန်မလုပ်ထားတယ်လုပ်ထားတဲ့အခါမှာအဲ့ပရင်းကိုစိတ်ကြလူရလဲအလွန်ထူးကြတယ်အဲ့တော့နေလာပရင်းဆိုတာဘယ်လိုစီရင်တာလဲပေါ့အဲ့တော့နေတတ်နေဆိုတာဘယ်နေရပြောမယ်ဆိုတော့တနင်္ဂနွေဂျုံမင်းသူရိဇာခါနေခါပဲတနင်္ဂနွေဂျ
the Ome, Onda, the Nunina, Nida. The Nana put a gang or daga, Lada, Muida. I don't, the Nemuni own it, the Nana gang on it, but in alone, Nalon alone, Chibido. They are shalom breezing and a Nila breeway. Don't look good. I am a general Nila bree, a singing lady, Sanga Pure, Dobure, and on Joe Tubare, no? And I don't, they win, Nila bree. Don't them on naming Carabare, and I never breed about the other. Laming Carabare, breed about the other, no? I don't, the Nemunina, naming that Pido, Oldane, the Nina, Laming that Pido, Gango Darugo, Tigong Billing, Nigong Yeda, a coming along night.Nila, the human brigo, see in Havadi, Nina Lan and Nabaza, the Jakura, Mabazida, you know, the Jamin Samarine, Nida Lada Bride, see in Harakibai. Briaro, Uma, Onda the Long, Gango that alone, Onda the Long, Gango that alone, not Onda the Long, Gango that alone. Bridego, Natan Java, you know, Bridego, Natan Jara. Araga, the Gurugan, see Yaramu, Tambu, Natan Java.Own Berinia de Long,
Jema onda ni so nenek ameli ni seni ni onda. Yang ni nyu ni leh hari ni kanggoda. Aduh onda dalam kanggoda dalam ni dalam na dalam. Aduh ni nasi ni ni beri cipah ni. No ni la beri wa. Aduh ni la beri ni ni la si mi ni. Jaja main soye. Jaja gula ma basi dah sura dai me. Kuda kan tu jubi leh cime no. Aduh wah ni la si mi. Aduh siya duri ale. Shikodono Nidongao Sabha Nilabari Lushiya Swine Shikodono Nidongao Sabha Pariyaro Nagon Nidongja Jabare Sina Mita Boliyaro Janaru Tobiyo Balakuri Jaya Swari Ajaung Bhyan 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 Kupa Gu Thonyo Miyagula Yare Nilabari Le Kupa Gu Thonyo Miyagula Yare Gabi Me Eri Onai Eri Gango Daya Janaru Wa Chiang Uwenwa Bhamma Nabi Shien Pao De Haaru Kukle Biyo Eri Dhani Bhyan Lo Thanawa Arab beri ada, amiai macam mana? Cuma yang lepas ni lepas ni, amiai macam mana? Ani amiai macam mana beri ni? Ko, alusi yang soye, segodo no, ni tunga, jadi boleh nama ko sedaya video. Macam apa? Alam isi ya, muisin, asih sempat bahaya. Cuma ru Ryan buat yang buat me, agai no, cuma ru lecang kau ni jadi ni buat ni buat yang me, buat me, isi ya muisin, asih sempat bahaya, no. Lalu ko ada, cuma tu yang dahai labi yo. Layu jenis soin apa? Mahu jadi apa? Seni dengan ni mana sih naik ni? Jadi lina ya, ti naik bal, no. Sao, ya naik bal ni le, no. Nila beri yume, ek main hala. Nila song kami nila beri si, tak cacing gua jodoh siapa, no. Kau nila song orang nampi zaman sebiji orang, no. Nizon la song orang nampi sebiji orang main. Abu ini ni ada, cina lina abi, cina lina abi. Nila beri ni siapa? Nila si mila thome, kan? Nampi niya nathan ini nila semua kami semua thong degusin di pibio, dunia sana di pibali ni, no? Kan? Bawa ni pibio, jenah mesuhi, jenah bama, abin jalan tu, cedu di mana, wanda ni, jadi hari ni semua di lu sana pibali, no? Alam dunia sana pibali jawab ni.